ဒီချိန် EV တိုက်စီဝယ်ပြီးကိုယ်တိုင်မောင်းရင်အဆင်ပြေနိုင်လားဗျာလက်ရှိအထက်ချုပ် ferry ကားဝယ်ထားတာပါတလ15-20လောက်တော့ကျန်ပါတယ်အကိုကြံလေးပေးပါအောင်မင်္ဂလာပါကိုဖိုခိုင်ဇန်ကားရန်တဲ့ channel ကကြိုဆိုပါတယ်ကောင်းမွန်တစ်ခုနေ့စဉ် view စီစဉ်ရbrother ရဲ့ man လေးကိုကျွန်တော်ပြန်လည်းဖြည့်ချပေးခြင်းပါတယ်ပေါ့နော်ဒီချိန်ဝင်ကောင်းလားဆိုတော့ကျွန်တော်တို့အပိုင်းနှစ်ပိုင်းကျွန်တော်တတိပုဂ္ဂလအမြင်ခွဲပြောခြင်းတယ်ပေါ့နော်နံပါတ်1က brother မှာအခုလက်ရှိက15-20ကျင်းတွေပေါက်ရတဲ့ဝင်ငွေတစ်ခုဖြစ်နေတယ်ပေါ့နော်နောက်တစ်ခုကကျတော့ brother next career ကိုချိန်နေတာပေါ့နော်အဲ့မှာ challenge ဘာရှိလဲဆိုတော့ brother နံပါတ်1အခွင့်အရေးပဲပြောရမှာပေါ့နော်ပိုင်မောင်းဖြစ်တဲ့အတွက်ကြောင့်မလို့အားတာပါတယ်တကယ်မောင်းမယ်ဆိုရင်လည်း brother အခုပြောတဲ့15-20တဲ့မကအောင်ကြံနိုင်တယ်ပေါ့နော်တနေ့ကို ferry ဆိုလို့ရှိရင်တော့ ferry ချိန်မဲဆိုရင်တော့မပြောတတ်ဘူး ferry တစ်နေ့လုံးမောင်းရတဲ့ပုံစံမျိုးပေးရတယ်ဆိုလို့ရှိရင်တော့ဒီတိုက်စီမောင်းတာဒီအတွက်ပိုကြံတယ်ပေါ့နော်ကားလည်းသေးတဲ့အတွက်ထိမ့်သိမ့်မှုကလည်းနည်းနည်းလေးပိုတက်တာမယ်ကျွန်တော်တတိပုဂ္ဂလရဲ့အမြင်နဲ့ပေါ့နော်ဒါပေမဲ့အခုချိန်မှာဝယ်သင့်လားဆိုတော့မေးခွန်းတော့ကျွန်တော်ရိုးသားဖြေပါဆိုလို့ရှိရင်ခဏလောက်စောင့်ကြည့်လိုက်ပါဒါဆုံးရှုံးနေတာမှုပို့ပြီးတော့တက်တာစီမယ်ပြောရမှာပေါ့နော်ဒါပေမဲ့ကိုက EV တိုက်စီကိုပို့ပြီးအားတန်နေတယ်ဆိုရင်တော့ကို့မှာရှိတဲ့ကားကိုရောင်းတဲ့ရင်လည်းရောင်းပေါ့နော်ဒါမှမဟုတ်လည်းအပိုရှန်ရှိရင်လည်းငွေကန်ပြီးတော့ထိုင်ဆောင်နိုင်လေပိုကောင်းလေပါပဲကျွန်တော်တို့အခုချိန်ကဝယ်တဲ့သူပြောရမယ်ဆိုစင်ပေါ်ပြန်ရောက်တဲ့အချိန်ပြန်တော့ရောက်လာပါပြီဒါပေမဲ့အချိန်ကအလောက်မရောက်သေးပါဘူးပေါ့နော်အချိန်တစ်ခုတော့စောင့်ကြည့်ရပါမယ်အနည်းဆုံး1လ2လလောက်တော့စောင့်ကြည့်မှဖြစ်မှာပါကားတွေကတော့တော်တော်များများအယောင်ကားတွေထွက်လာပါတယ်ကားတစ်တွေလည်းဝင်ဖို့ရှိပါတယ်ဒါပေမဲ့ဈေးတန်းအရာကျွန်တော်တို့ကျွန်တော်ရှေ့မှာဗီဒီယိုတွေရှိတယ်ပေါ့နော်ကြည့်ပေါ့နော်ဈေးတန်းအရာတိတ်ပြီးတော့စောင့်ကြည့်ရမယ့်အနေအထားကိုပဲရှိသေးတယ်လို့ပဲပြောချင်ပါတယ်ပေါ့နော်အဲ့တော့နောက်တစ်ခုနံပါတ်2ချက်ကကျွန်တော်ပြောချင်တာကိုယ့်အိမ်မှာကိုယ့်ခြံကိုဝင်းနဲ့အားသွင်းလို့ရလားအဲ့ဒါကလည်းအဓိကအခန်းကဏ္ဍပါတယ်ပေါ့နော်ကိုယ့်ခြံကိုဝင်းနဲ့အားသွင်းလို့ရတယ်ဆိုလို့ရှိရင်ပိုပြီးကြိုက်ပါတယ်ပိုကြံပါတယ်နောက်တစ်ခုကတော့ကိုကဘယ်လို customer မျိုးကိုရွေးမှာလဲပေါ့နော်အခုမှကိုပါကို customer ရွေးပြီးတော့လည်းဧည့်သည်ရှာနိုင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့နယ်လိုင်းစင်ကလည်းကိုအတွက်ဘာမှ barrier တခုမရှိပါဘူးဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ highway line တွေပေါ့နော်အခုမှရန်ကုန်ပသိမ်စသဖြင့်ရန်ကုန်မော်လမြိုင်အဲ့လိုမျိုး line တွေဆွဲနေမယ်ဆိုလည်းနယ်ကားတွေကပြဿနာမရှိပါဘူးအဲ့လိုမှမဟုတ်ဘဲနဲ့ကိုမိသားစုနဲ့ခုနရန်ကုန်မှာနေတဲ့လူဆိုလို့ရှိရင်ကိုမိသားစုနဲ့ပဲကိုတနိုင်တစ်ပိုင်းလေးအေးချမ်းချမ်းနဲ့လှုပ်ချင်တယ်ဆိုရင်တော့ရန်ကုန်လိုင်းစင်လိုကားမျိုးကပိုတင့်တော်ပါတယ်ဒါတော့ကျွန်တော်တတိပုဂ္ဂလအမြင်ပေါ့နော်အဲ့ဒီနှစ်ခုကိုကဘယ်လိုမျိုးပတ်သက်ရှာမလဲပေါ့မူတည်ပြီးတော့ကားကောင်းတာတခုတည်းမဟုတ်ဘဲနဲ့လိုင်စင်ကိုလည်းရွေးချယ်ပြီးတော့ဝယ်ယူသင့်ပါတယ်ဒါတော့ကျွန်တော်တတိပုဂ္ဂလအမြင်ပါအကျိုးစုံတရားရှိမယ်လို့မျှော်လင့်ပါတယ်အကျိုးစုံတရားရှိရင် like share comment နဲ့အားပေးခဲ့လို့ရပါတယ်အားလုံးပဲဘေးပရာဝေးကွာဝင်ငွေလက်လာပါများတိုးပါကြပါသည်ခင်ဗျာကျေးဇူးပါ